အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမှာကတော့ဆရာတိုက်ပွားရေးသားထားတဲ့တဆီလောင်းလေကြီးဆိုတဲ့စာအုပ်အပိုင်းတစ်ခုဖတ်ပြပေးမှာဖြစ်ပါတယ်စာရေးသူလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမိတ်ဆွေများအားလုံးခံစားနားဆင်ပေးကြပါအောင်ခင်ဗျာ တပင်ကြီးငယ်များနဲ့ညို့ညို့မှိုင်းမှိုင်းအုတ်ဆိုင်နေသောပင်လယ်ဒိတ်ရွာကြီးထိုရွာကြီးသည်ပင်လယ်ဝါနှင့်အနီးဆုံးအရက်၌အနီးဆုံးအရက်၌တည်ရှိပြီးပင်လယ်ဝါသို့ထွက်ရန်မြစ်ကြီးတစ်စင်းဤကန်နယ်ဘဲတွင်ရှိသည်ထိုမြစ်ကြီးဤအမည်မှာတိုးမြစ်ကြီးဖြစ်သည်တိုးမြစ်ကြီးအတိုင်းဆက်သွားလျင်ပင်လယ်ဝါသို့ရောက်ပေမည်ပင်လယ်ဝါမှလွန်သော ကြီးမားကျေပန့်သောကပ္ပလီပင်လယ်ပြင်ကြီးဆင်တို့ရောက်ပေမည်ထိုရွာကြီးသည်ပင်လယ်ကြီးနှင့်အနီးဆုံးနေရာတွင်ရှိသဖြင့်ရွာသူရွာသားအများစုမှာရေလိပ်သားများဖြစ်ကြသည်အရှုံမှာမူကားရွာနောက်ပိုင်းရှိလေယာများကိုထွန်ရက်စိုက်ပျိုးခဲ့ကြသည်ထိုရွာကြီး၏အနီးတဝက်တွင်ရွာစဉ်တမ်းများရှိသည်ထိုရွာကြီးတွင်သီးပင်စားပင်ပန်းပင်များစုံလင်စွာရှိသကဲ့သို့ ဤရွာစဉ်တန်းနှင့်အနီးတဝက်ရှိကျွန်းကြီးကျွန်းငယ်၌၎င်းပင်လယ်ပြင်၌၎င်းလွမ်းမောဖွယ်တန်းတဖွယ်အံ့ဩဖွယ်ကောင်းသည့်ဇလံများစွာဖြစ်ပျက်ခဲ့သည်တယံတခါ၌အံ့ဩဖွယ်အတိဖြစ်သောဖြစ်ဆံများလဲပေါ်ပေါက်လာခဲ့ပါသည်တချို့ဖြစ်မှာရှင်းနှစ်ပေါင်းများစွာကဖြစ်ခဲ့ပူးသည့်ဟုဆိုသဖြင့်ဒါနာယီလိုလိုပုံမြင်လိုလိုဇလံပေါင်းများစွာလဲရှိခဲ့ပူပါသည် ထိုထူးဆန်းအဝဖွယ်ဖြစ်ဆမ်းများအနက်ယခုဖော်ပြမိတဆေလောင်းလေကြီးအကြောင်းနှင့်ပတ်သက်၍ရှေ့လူကြီးများပြောဆိုခဲ့သည့်စကားရက်မှာတရားဟောတာနားထောင်ပါနိဗ္ဗာန်ရောက်နိုးနိုးစေတာဖတ်ရာနားထောင်ပါယောဂါပြောင်းနိုးနိုးတိုက်စာဖတ်ရာနားထောင်ပါဥစ္စာရောက်နိုးနိုးခွေ၍နှုတ်သုံးပါးကိုပြောလေရှိပါသည်ထိုနှုတ်သုံးပါးတွင်တပါးထက်တူရမည့်အကြောင်းတစ်ခုရှိပါသည် ဤသည်မှာရွာစဉ်တန်းတစ်လျှောက်လုံးရှိရွာများနှင့်ပင်လယ်ဒိတ်ရွာအပါဝင်၌နေထိုင်ကြသည့်ရွာသူရွာသားများအတွက်ရှေ့လူကြီးများထားရခဲ့သည့်နိုးတစ်ပါးဖြစ်သည်ဤနိုးတစ်ပါးမှာသာသနာနှစ်ဝက်ကျော်လောင်းလေကြီးတစ်စင်းပေါ်လက်တန်းထိုလောင်းလေမှာရှင်ငွေအပြည့်ပါဦးသူတော်ရောက်ယူကြပါခလေးကိုလည်းလှဲ့မကြည့်နှင့်ထမဲဦးစုလည်း လက်မကြည့်နဲ့အပြေးယူမှကိုရန်ရဤသို့ပစ္စည်းနှင့်သက်ဆိုင်သောနူတစ်ပါးဖြစ်သည်ထို့ကြောင့်လဲထိုဒနာဤကလေးကိုကြားရသူတိုင်းသည်တိုက်စာဖတ်ရာနားထောင်ပါဥစ္စာရနုနုဟုဆိုသကဲ့သို့ရှေ့လူကြီးစကားကြားနာပါဥစ္စာရနုနုဖြစ်ခဲ့သည်ဤဒနာဤကလေးကိုရှေ့ဦးငယ်ငယ်ကပင်မိခင်ကြီးကပြောသဖြင့်ကြားဖူးခဲ့သည် ဤရက်ဤဒေသမှာရှေ့အခါကမွန်တိမွန်ညမွန်ဆဆသောမွန်သုံးရက်တို့၏နေထိုင်ရာအရက်ဒေသဖြစ်ပြီးမွန်ဘရင်များထိနှန်းဆိုက်ရာအရက်ဖြစ်သည်တတော်ကြီးများထူထွက်စွာပေါ်ရောက်သဖြင့်တမင်တရေခြေငယ်ဆိုင်ဆက်တို့ပေါ်များတော့ကြောင့်ဟင်းသားအတွက်မပူပင်ရပေထို့ပင်မြေကြီးလော်များကောင်းမွန်သဖြင့်လေယာကိုင်းကျွန်းများတွင်စပါးအစချီသောစားပင်တီးပင်များ ကောင်းမွန်စွာစိုက်ပျိုးနိုင်သည်ပင်လယ်နှင့်နီးကပ်ရှင်မြေချောင်းအင်းပေါ်များသည့်အတွက်ငါးပစုံကနန်းစသောရေတရဝါများကိုအလွယ်တကူဖမ်းဆီးနိုင်သဖြင့်စားတောက်ဖွယ်ရာအစားအစာအတွက်မပူပင်ရပေထို့ကြောင့်ထိုနေရာတွင်မွန်ဘရင်ကြီးဒေဟန္တာတိုက်ပြည်ဟုတမုတ်ကာထီနန်းဆိုက်၍စိုးစံနေခဲ့သည်ဒေဟုသောအထိပ္ပယ်မှာများပြားခြင်းဖြစ်ပြီးဟန္တာဆိုသည်မှာဟင်းတာငှက်ဟု တွေ့ပေရသည်ဤတိုင်းပြည်မှာဟင်းသာငှက်များသည့်များစွာရှိသောတိုင်းပြည်ဟုအမည်ရသည်ထိုမင်းကြီးတွင်တူဦးရဲသောသမီးတော်ရှိပြီးသူမ၏အမိမှာမြဆင်းရောင်ဒေဝီဖြစ်သည်ထိုမင်းသမီးလေးအရွယ်ရောက်လာသောအခါကောင်းကျင်းငါးပါးနှင့်ပြည့်စုံပြီးလွန်စွာရှုံးမောလှပသည်ဖြင့်မြဆင်းရောင်ဒေဝီကလေး၏အလှမှာအတိုင်းတန်းအပြည့်အထိထင်ရှားကြော်ကြားခဲ့သည်အလွန်တရာရှုံးမောလှပသောမင်းသမီးလေးကိုခမဲတော်မင်းကြီးကရှစ်လသဖြင
Mendemile ma saunonai, yan shiro miaswa pi, sanzaga,
လိုလေးသည်မရှိအောင်နေခဲ့ရတော့လဲအချိန်ကြာမြင့်လာတော့အခါပြင်းရီလာခဲ့သည်တခင်မလေးဟာအခုလိုတပဏာများလိုက်မှရန်ရွှေတော်တို့နဲ့နေရပေမဲ့မပျော်ရှင်ဘူးဒါဆိုရင်ဘယ်လိုလုပ်မှပျော်ရှင်မှာလဲတခင်မလေးဒီမိဦးတစ်လျှောက်ဖောင်တော်စီပြီးရှုခင်းတွေကိုရှုစားရရင်ကောင်းမှာပဲမှန်မှတခင်မလေးဖောင်တော်စီရမယ်ဆိုရင် ชวยตาเล่ไล่เฉยมาเลยถ้าส่วนพักแม่รอจีสีโกคาตาဝင်ပြီးပြောมาပဲမှန်မှတခင်မလေးชวยตาကဝန်တာအားရရှောက်တင်လိုက်သည်ชวยตาစုတူမှာမြတ်သိန်းအောင်မင်းသမီးလေးရွှေချီတော်တူဖြစ်ပြီးသူမနဲ့အရင်နှီးဆုံးတော့သူတူဖြစ်သည်ชวยตาကလည်းမင်းသမီးလေးနေတူအဆောင်တော်ပေါ်တွင်နေရသဖြင့်ပြင်းနေသည်မြတ်သိန်းအောင်မင်းသမီးလေးသည်ဖခင်မဲတော်ဌာနခါသာဝင်ရောက်ခါဖခင်မဲတော်ဖခင်ပြ သမီးတော်ကမိဦးတစ်လျှောက်ရွှေဖောင်တော်စီပြီးရှုခင်းတွေကိုရှုစားခြင်းပါတယ်ဖေ။သမီးတော်လေးဟာအဆောင်ပေါ်မှာခံစားရတာပြင်းနေပြီနဲ့တူတယ်မှန်မှဖေ။အခုလိုမိုးကာလလုကင်ပြီးနေသားတဲ့ရာသီဖြစ်လို့နေကောင်းနေပြရွေးပြီးရွှေဖောင်တော်စီးတယ်ဗျ။မြတ်သိန်းအောင်မင်းသမီးလေးမှာငရွယ်သူပြီးပြီးဝန်တာအားရဖြစ်သွားခဲ့သည်။ထို့နောက်နေသားသောနန္ဒခင်တွင် မင်းသမီးလေးမှာရွှေသာအစရှိသောရန်ရွှေတော်များနှင့်စစ်သည်ရင်းမှတ်များဆံရံလျက်မြေယိုတစ်လျှောက်ရွှေဖောင်တော်စီကခရီးထွက်ခဲ့သည်။နေအောင်ကျူနိနုကလေးသည်မြေရင်ပေါ်သို့ကြားရောက်ရာမြေရင်ရှိလိုက်ကျက်ခုကလေးများသည်ရွှေရောင်ဝေရောင်တို့ဖြင့်တစ်ဖြက်ဖြက်တောက်ပန်နေသည်။မြတ်သိန်းအောင်မင်းသမီးလေးမှာဤသို့သောလှပသည့်ရှုခင်းရှုခွန်များကိုတွေ့မြင်ရသည့်အတွက်နှလုံးစိတ်ဝမ်း၌ ရှမ်းမြေတော့ပီတိအဟောင်ဖြစ်ပေါ်နေပါသည်။ရှိသာရေခုမှကြည့်စမ်းပါဦး။ရေပြင်ကျဲကြီးရဲ့နှက်ကလေးတွေပြန်ဝဲနေတာတွေရဲ့ဗီရာပန်းကလေးတွေပွတ်နေတဲ့ထိုက်တွေမျောနေတာကိုကြည့်ရတာတခင်မဖြစ်အယမ်းကြည်နူတာပဲ။မှန်ပါတယ်တခင်မလေးရဲ့လေပြေးအေးကလေးတွေကလည်းတိုက်ခတ်နေတော့ရင်ထဲမှာအေးများပြီးလန်းဆန်းသွားတာပဲ။တခင်မလေးနဲ့ရွှေသာတို့မှာတုံးနဲ့တူကြည်နူးစွာစကားပြောရင် ဖောင်တော်ဖြင့်လိုက်ပါလာခဲ့ကြသည်။မြေကြီးကန်းဆက်တစ်ဖက်တစ်ချက်ရှိရာသူရာသားများကလည်းဖောင်တော်ဖြင့်လှဲ့လှဲ့လာသည်ကိုတွေ့ရှိသည့်ဖြင့်အထူးအဆန်းတစ်ပွဲထွက်ကြည့်ခဲ့ကြသည်။ထို့နောက်တခင်မလေးဖောင်တော်မှန်းတည်သည့်ဖြင့်လက်အုပ်မူရှိခိုးစေခဲ့ကြသည်။ရာသီဥတုကလည်းတာယာသည်မြေပြင်ရှိရေပြင်ကလည်းတည်ငြိမ်သည့်အတွက်တခင်မလေးခီးစဉ်မှာတခြားလုံးတာယာဖြောင်ပြူးနေသည်။သို့ဖြင့် ခီးစက်ခေရပင်လယ်ဝအနီးသို့ရောက်ချီလာခဲ့သည်။ဤတွင်ဖောင်ကိုဦးစီးကုတ်ခဲ့သောဖောင်တော်ဝန်မှမြသိန်းအောင်မင်းသမီးလေးအားတခင်မလေးရှေ့ဆက်သွားရင်ပင်လယ်ဝကိုရောက်ပါလိမ့်မယ်ဗျာ။ဒီတော့ကြောင့်အိန္ဒိယမှာပင်ပြန်လှည့်တင်ပါသည်။ဖို့ဖို့တခင်မလေးကပင်လယ်ဝကိုတခါမှမရောက်ဘူးပင်လယ်ဝကိုရောက်ရုံလောက်တော့သွားခြင်းနဲ့ပင်လယ်ဝကနေပြီးခြေပြန့်နဲ့ပင်လယ်ကြီးကိုကြည့်ခြင်းနဲ့
ပြန်ဆူတလို့လှိုင်းကြီးနိုင်ပါတယ်ဗျာဘိုးဘိုးကလည်းခွဲတော်စီကခွင့်ပြုဖို့ဆိုတာမလွယ်ဘူးဒီတစ်ခါရရင်ဘယ်တော့မှထပ်ရမယ်ဆိုတာမပြောနိုင်ဘူးသခင်မလေးနားလည်ပြီပါအန်ဒီရဲ့ရှိနိုင်လို့တားရတာပါဗျာဒါဆိုရင်ပင်လယ်ဝတ်ကိုလှမ်းမြင်ရတဲ့နေရာအထိပဲသွားမယ်ဒါကိုတော့ဘိုးဘိုးလိုက်ရောရမယ်ကောင်းပါပြီပေါင်တော်ဝတ်နဲ့သခင်မလေးတို့မှာ တပေးယူတဲ့သွားပြီပင်လယ်ဝအနေအထားဖောင်တော်သူလောကသွားခဲ့သည်ထိုခိုက်တွင်ပင်လယ်ဝမှမြေကြောင်တိုင်းဆုံဆင်းလာသောလေကြီးတစ်သင်းကိုတွေ့လိုက်ရသည့်ထိုလေကြီးသည်ပင်လယ်ဝမှတဖြည်းဖြည်းဆုံဆင်းလာရာပင်လယ်ဝနှင့်မလမ်းမကမ်းနေရာတွင်ဖောင်တော်ကြီးကိုလှမ်းတွေ့လိုက်ရသည်ဖြင့်အလိုရွှေရောင်အစင်းတန်စာတွင်ဖောင်တော်ကြီးပါလားမင်ခံမင်နာအပြည့်စုံပါဝယ်ပြီးစစ်တဲဘုရားတွင်ထွက်လာတာဆိုတော့မ
ွေးထိုင်ရင်လှမ်းကြည့်နေခဲ့သည်မင်းသားလေးတီဟာဆက်ကြသည်ချက်ခတ်ဝင်ရန်တိုင်းပြည်၏မင်းသားလေးဖြစ်သည်သူသည်ကုံတယ်လီများဖြင့်မာလာယုကျွန်းသို့လိုက်ပါလာခဲ့သူဖြစ်သည်ထိုစဉ်ကချက်ခတ်ဝရန်တိုင်းပြည်နှင့်မာလာယုကျွန်းတို့မှကုံရောင်းကုံဝယ်ပစ္စည်းဖလှယ်ခြင်းစသောကုံတယ်မှုလုပ်ငန်းများရှိခဲ့ကြသည်ချက်ခတ်ဝရန်မင်းသားလေးသည်ရှုပ်ဖြက်၍
ကုန်တယ်များနဲ့အတူမာလာယုကျွန်းသို့လိုက်ပါတော့ကထိုကျွန်း၏အရှိန်များကိုလေ့လာခဲ့ခြင်းဖြစ်သည်။မင်းသားလေးသည်အီမီကျောင်းမှတဆင့်ကြက်ခတ်ဝဏ္ဏတိုင်းပြည်သို့ပြန်လာခဲ့ရာယခုကဲ့သို့ဖောင်တော်ကိုတွေ့မြင်ခဲ့ခြင်းဖြစ်သည်။ဘုရင်ဖောင်တော်ကိုတွေ့ဖြင့်ကုန်တယ်လေကြီးများမြေကန်နေပေတွင်ရပ်တန့်ကရိုသေပေးခဲ့သည်။မင်းသားလေးတရားစကြာတို့၏လေကြီးမှာရပ်တန့်နေသည်။တခင်မလေးဖောင်တော်က 시ှိဆက်သွားသည်ဖြင့်ဖောင်တော်ပေါ်၌ပါရှိသောမြတ်သိန်းရောင်မင်းသမီးလေးကိုလှမ်းမြင်တွေ့ရသည်။ဟာသခင်မလေးပါလား။မင်းသမီးလေးကအလွန်ချော့အလွန်လှလိုက်တာရှေးရုပ်ကလေးတရုပ်လိုပဲ။မင်းသားလေးမှာအလွန်ချော့မော့လှပသည့်မင်းသမီးလေးကိုငေးမောကြည့်နေခဲ့သည်။ထို့စဉ်ထိုနေရာမှာပင်လယ်ဝတ်သို့လှမ်းမြင်ရသောနေရာဖြစ်သည့်ဖြင့်သခင်မလေးဒီနေရာဟာပင်လယ်ဝတ်ကိုမြင်နေရပါပြီ။ဒါကြောင့် ပြန်လဲတင်ပါပြီဖုရား။ကောင်းပါပြီဘုဘူးပြန်လှည့်ပါတော့။ဒါပေမဲ့ဖောင်တော်ကိုပြန်မလှည့်ခင်ဒီရေပြင်ကိုလက်တော်နဲ့ပုတ်ခတ်ကစားခြင်းပါတယ်။ထို့သို့ဖြင့်ပြောပြောဆိုဆိုထန်ရောင်းထကဖောင်တော်ဦးစီတို့သွားပြီးရေကိုလက်ဖြင့်ပုတ်ခတ်ကစားခင်ဟုံးအမလီမြစ်စုံတွင်နေသောမိကြောင်ကြီးသည်တခင်မလေးလက်ကိုအစာမှတ်ပြီးခုန်ဟပ်လိုက်ရာ တခင်မလေးလက်ကိုမမိကြ။ဝုံးစွာကျဲတောင်လို့အတန်နဲ့အတူမိချောင်းကြီးဦးကောင်းမှာရေပေါ်တွင်ရုတ်တရက်ပေါ်လာကတခင်မလေးကလွန်စွာကြောက်လန့်ပြီးအမလေးဟူသောအတန်နဲ့အတူရေထဲသို့ထိုးဆိုက်၍ကြာသွားခဲ့သည်။အဖြစ်အပျက်မှာမြန်ဆန်လွန်လာသည့်မိချောင်းကြီးဦးကောင်းကလည်းပေါ်အလာတခင်မလေးကလည်းရေထဲသို့ဦးဆိုက်ထိုးကြ။ရန်ချီတော်ရွှေမိမှာမျက်စိမြက် ပြပြသွားပြီးရုတ်တရက်ချက်တည်တည်သွားခဲ့သည်။လှုပ်ကြပါအောင်သခင်မလေးရေထဲကျသွားပြီးနောက်မှသတိရကဤသို့အော်လိုက်သည်။ထိုအဖြစ်အပျက်ကိုအဆအဆုံးမြင်နေရသောမင်းသားလေးမှာမင်းသမီးလေးအတွက်များစွာစိတ်ပူသွားပြီးချက်ရှင်းပင်ရေထဲသို့ခုန်ချသွားပြီးမင်းသမီးလေးကိုလက်ချခဲ့သည်။မင်းသမီးလေးရေထဲကျသည်အတွက်မိချောင်းကလည်းမင်းသမီးလေးစီတို့အလားသူကလည်းမင်းသမီးလေးကိုလှည့်မြန်စွာပို့ရှိလိုက်ပြီး ရွှေဖောင်တော်ပေါ်သို့တင်ပေးလိုက်သည်။ရှေးဘဝအဆက်ဆက်ကရှာခဲ့ဖို့သည်ရှစ်ပနတ်ကြောင့်သူ၏တကူလုံးမှာတက်လိုက်တဲ့ကဲ့သို့ကျင်တက်သွားခဲ့သည်။ဟင်?ငါဘယ်လိုဖြစ်တာပါလဲ?မင်းသားလေးမှာထူးခြားသောအတွေ့အထိကြောင့်လွန်စွာအံ့ဩသွားခဲ့သည်။သို့သောမိချောင်းအန်ရီကရှိသေးသဖြင့်နှိမ်နှင်းရန်ရေထဲသို့ဆင်းလိုက်သည်။သူထံတွင်အသင့်ယူဆောင်လာသောဓာမြောင်ဖြင့်မိချောင်းကြီးကိုတိုက်ခိုက်ရာ ရေပြင်မိကြောင်ကြီးနဲ့သူတို့ပြန်ကိုယ်တို့ပြန်ပြင်းထန်စွာတိုက်ခိုက်နေကြသည်။သူမသည်အဝတ်လဲပြီးနောက်သူမ၏ကဲတင်ရှင်မှာရေအောင်၌မိချောင်း၌တိုက်ခိုက်နေသည့်အတွက်ရရက်မေးနိုင်ပေ။သူရင်ကြီးစွာဖြင့်ရေပြင်ကိုလှမ်းကြည့်နေခဲ့သည်။မကြာမီအချိန်တွင်ရေပြင်ပေါ်သို့တေးဝက်ကြီးများပေါ်ပေါက်လာခဲ့သည်။ဖျားဖျားငါ့ကိုကယ်လိုက်တဲ့သူရဲကောင်းရဲ့တေးဝက်တည်းလား?သူ့ကိုမိချောင်းကိုက်လို့တေ
ကောင်းစွာခံယူပြီး
Jesu tu ben temare takema, idu pamoladi. Ata takhe Jesu shen kosaja, aten a suro latomia, pitana lodi dwa. Inano tase kanitato, nabra lasaku piai, nae bento lagelo, mama takemali. Todo pioso vino, mena ledi, tui legisi do pianagedi. Majami, takemali pondo di, iniama pianlega, mejao twin, songzen dogedi. Menali tia sajati, ponoji ponai patado, minimi lego, mamai matondo, nesipi, lanchi nidi, tozen, tu genedre, nalong konda mialavi, taroro konedi, amyo mi metido, widena tabugu, kandalayadi. Tkemalie, tilo yenko mumu, tjain kama, makanda keaba, chero menali tia sajati, tkemaligo, mimijin, shimi nilidi. Idu, yeju mitanga, pondogu miasi tesum chinigedi, pondogu mamiado ka, nabrela saku chiga, takemale sigu, tenilima, ajap lagebame, idu piovino, lejigu, iniama, satin, toka lagedi. Menale di, chaka wana taibi du, pianyao tole, nyadeo minimi, menalego, swelanga, nezen, tria, lonsu, negedi, du di, nabrela saku, piavi, minimilina, twisum yan. Changing Senza Midi Todo Todo Trillian Menalia Niet Tani Net Amu Nego Mimami Menaligo Tumai Taimima Gonga Diao Diradi Menalima Chakawara Taimima Piri Mido Ma Mango Pioi Mipianami Sha Taimima Menalima Piri Solian Megamena Piet Toya Baby Tujang Idoma Chachin Toya Yan Mipianai Piet Shengong Kagango Sauzayen Takemaligo Tanta Nigeri Miazayang Minimili Puma Abusing Wapit Tabena Miana Dwin Yen Puma Batang Nigaya Dole Yere Jazazin Amuda Tiao Yishin Gwenwe Akaita Nigaya Di Togai Shishi Buaga Atudu Bugadi Shi Zet Jaunila Tumai Jemale Tere Konga Shase Chausei Du Yopiando Widena Diago ခန္ဓာကရသည်ထိုမျိုးသားကလေးကိုလက်စုပ်ပေးစင်၌ထမှန်တွေ့ဆုံရသောအခါယောက်ျားပိသာဘီခန္ဓာသောယုတ်ရီကိုမြင်ရသဖြင့်ရှင်ဝေဆွေးလန်းခဲ့သည်သူမသည်နန်းတော်သို့ပြန်သောအခါသူမ၏တက်ကိုကယ်တင်ခဲ့သောအဖြစ်အပျက်ကိုပြန်စင်သာဘီကုန်းတဲ့အမျိုးသားကလေးမှာစွတ်တော်လက်တော်များကိုရယူလိုသည့်အတွက်အကြာမီသောအချိန်တွင်နန်းတွင်သို့ရောက်လာလိမ့်မည်ဟုမူရှာတော်ထားသည် တရရနှစ်ရမှာတလားနှစ်လထိုတို့တိုင်အောင်ကုံတဲ့အမျိုးသားလေးရောက်မလာသဖြင့်ကိုဆက်ကြရဲတခင်မလေးစီကိုဘာကြောင့်ရောက်မလာတာလဲတခင်မလေးမှာနေ့စဉ်နေ့တိုင်းစောင့်မျှော်ခဲ့ရတာမောလာရောပေါ့တခင်မလေးမှာလည်းမင်းသားလေးနေတူတန်တကမျှော်တော်သောဖြင့်မောပန်းနေခဲ့သည်ထို့သို့ဖြင့်ရက်ကိုလာစားကရှောက်လာသောဖြင့်တိုင်ခဲ့လိမ့်မည်ထိုချိန်တော့တွင်၌ များသိအောင်မင်းသမီးလေးကိုလူကျင်သောအတိုင်းအတိုင်းအပြည့်ပြည့်မှမင်းသားများကမင်းကြီးထံသို့စာကျင်တော်များစွာပေးပို့ခဲ့သည်။ဤစာကျင်တော်တွင်များသိအောင်မင်းသမီးလေးအားအတိုင်းအတိုင်းအပြည့်ပြည့်ရှိမင်းသားများထဲမှတယောက်ယောက်ကိုရွေးချယ်ရန်အတွက်ဖူးစာချင်းပန်းကုန်းစုပွဲမင်္ဂလာဆင်ရင်ပေးရမည်ဖြစ်ကြောင်းဤသို့မဟုတ်ပါကတိုင်းပြည်အားလုံးစုပေါင်းကဤတိုင်းပြည်ကိုဆစ်ရှည်ရမည်ဖြစ်ကြောင်းပါရှိသည်ထို့ကြောင
နောက်တစ်လအကြာတွင်ဤနန်းရပြင်၌ဖူးစာရှင်ပန်းကုန်းစုပွဲမင်္ဂလာစင်ရင်ချက်ပါမှာဖြစ်လို့တမီးတို့ကရောက်ရှိလာတဲ့မင်းသားများအနက်မှတပါးပါးကိုရွေးချယ်ပါတော့ခမဲတို့ဖျားတမီးတို့သည်အဖေမင်းသားကိုမှရွေးချယ်လိုခြင်းမရှိပါအခုအတိုင်းပင်တပင်နိုင်များနိုင်နှင့်စံတော်မူခြင်းပါလေဖျားတမီးတို့အတိုင်းတိုင်းပြည်မှာမင်းသားအပေါင်းရဲ့တောင်းဆိုချက်ဖြစ်လို့ခမဲတို့မှာငင်းဆန်ရမဖြစ်နိုင်ပါ ဒါကြောင့်ပန်းကုန်းစုပွဲမင်္ဂလာအတွက်တမီးတို့ပြင်ဆင်ထားရမည်မှန်ပါဗျာမင်းသမီးလေးမှာခမဲတို့၏အမိကိုမလွန်ဆန်နိုင်သဖြင့်များစွာစိတ်ဆင်းရဲခြင်းဖြစ်ကအဆောင်တော်သို့ပြန်လာခဲ့သည်ရှိစားရေးသခင်မလေးတို့အလွန်ပင်စိတ်ဆင်းရဲလာပါလေဘယ်မင်းသားလည်းမှလက်ထက်ခြင်းမပြုလိုဘူးဒါပေမဲ့
ကမဲရောရဲ့အမိတ်ဖြစ်လို့မကြမီမှာဖူးသာရှင်ပကုန်းစုပွဲလောက်ရပြီမိတခင်မလေးရဲ့စိတ်ထဲမှာကိုဆက်ကြကိုပဲတတိယနေတယ်ကိုဆက်ကြကလည်းအခုထိတောင်းတခင်မလေးကိုလမ်းမတွေ့ဘူးဘယ်လိုလောက်ရပါမလဲမှန်မှတခင်မလေးရဲ့ကိုဆက်ကြသည်စုတော်လက်တော်တောင်းတော်လာမြူပါဖြစ်လို့ပါလေမြို့သူကမလာတဲ့အပြင်အခုတော့မရှိမနစ်တက်တဲ့တပါးသူရဲ့ရှင်ခွင်မှာ ဆက်မြန်းရုံပဲရှိသားရဲ့တခင်မလေးအဖို့မှာစဉ်းစားမိတတ်တဲ့တပါးသူရဲ့ရှင်ခွင်မှာဆက်မြန်းရုံပဲရှိသားရဲ့တခင်မလေးအဖို့မှာစဉ်းစားမိတတ်တဲ့တပါးသူရဲ့ရှင်ခွင်မှာဆက်မြန်းရုံပဲရှိသားရဲ့တခင်မလေးကံကိုကစိုးလုံးပါတယ်ဒီလိုလဲမဟုတ်သေးပါဘူးပန်းကုန်းစုပွဲလုပ်ရန်တလကြံပါသေးတယ်ဒီတွင်းမှာကိုဆက်ကြရောက်ရင်ရောက်လာပါလိမ့်မယ်ဗျာအင်းသူရောက်လာပေမဲ့သူဟာနေ့ညနေမင်းသားမဟုတ
အေးပါရှိသားရေမင်းပြောသလိုကိုဆက်ကြဟာတခင်မရရဲ့ဖူးစာခြင်းအစစ်အမှန်ဖြစ်ပါစီတော့ဤတို့မြို့တော်ရင်ကိုဆက်ကြကိုဆောင်းစားခဲ့သည်တဖြည်းဖြည်းနဲ့တလဟုသောအချိန်ကုန်ဆုံးကယနေ့နံနက်တွင်ဖူးစာခြင်းပန်းကုန်းစပွဲသဖြင့်စင်ရင်ကျင်းပရန်အချိန်ကြရောက်လာခဲ့သည်ကြီးကျယ်ခန္ဓာတော်နမ်မဆောင်အလယ်တွင်ညစဉ်ရောက်မင်းသမီးလေးမှာတလုံးတောင်ပေါ်တွင်ဆံများနေသည် ထူးခြားဆန်းသက်သောအဝတ်အစားနှင့်ရွှေနှင့်ပြုလုပ်ထားသောကြောက်မြတ်ယတနာအမျိုးမျိုးဝတ်ဆင်ထားသဖြင့်မင်းသမီးလေးမှာထူးခြားသောအလှပနေသည်မင်းသမီးလေး၏တစ်ချက်တစ်ချက်ရှိဂရီဘာခုံများတွင်အတိုင်းတိုင်းပြည်ပြီးမှမင်းသားများနေရာယူကထိုင်ရသည်နန္ဒကိုနာ၏အချိန်တွင်မင်္ဂလာဖြူသင်ကိုစတင်မှုတ်ပြီးနောက်မင်္ဂလာအချိန်ကြောက်ပါပြီဖြစ်၍မင်္ဂလာအခမ်းအနားကို ဖွင့်လှစ်လိုက်ပါပြီ။ဤသို့ဖြင့်ဖူးစာခြင်းပန်းကုန်းစုပွဲကိုစတင်ဖွင့်လှစ်လိုက်ပါသည်။တန်းစီထိုင်နေသောမင်းသားများကိုကြည့်ရင်ယနေ့တွင်ဖူးစာခြင်းကိုမိမိလက်နှင့်ပန်းကုန်းစုရွေးချယ်ရပြီတော်မူဖြစ်၍မင်းသမီးလေးမှာယင်တိတ်ခုံနေသည်။ဖြစ်နိုင်ရင်မိတို့မှမဝေးမရွေးချယ်ခြင်းပြီးသို့တော့မိမိလှုပ်ရှင်တိုင်းလှုပ်ရမရအခွင့်မသာသောကြောင့်ခမဲတော်၏အမိန့်တိုင်းမင်းသားတစ်ပါးပါး၏ ရွေးချယ်ရတော်မူပထမအစီအစဉ်မှာမင်းသားအားလုံးသည်မိမိကိုယ်တိုင်တဦးစီမိတ်ဆက်ပြီးမင်းသမီးရှိသူတော်ကမေတ္တာပန်းကုန်းငယ်များကိုခံယူကြရမည်ထို့နောက်ကြွားရောက်လာသောမင်းသားများကိုအစားအသောက်နှင့်ဧကန်ပြီးခိတ္တအားယူစေမည်နေခင်ဆန္ဒနာ၏ထို့တွင်ဖူးစားခြင်းပန်းကုန်းဆွေရန်တခင်မလေးမှသူမနှစ်သက်သည့်မင်းသားအားကိုယ်တိုင်ပန်းကုန်းဆွေမည်ဖြစ်ပေသည် ပထမအစီအစဉ်ဆက်လိုက်ပြီကျွန်တော်ကပန်းတောင်တိုက်ပီကြီးမှအင်ရှိမင်းသားတတရတီတီဖြစ်ပါသည်ထို့သောမိမိကိုယ်တိုင်မိတ်ဆက်ပြီးနောက်မင်းသမီးလေးရှိသူတို့ကသူမကမေတ္တာပန်းကုန်းအသေးလေးစုပေးလိုက်သည်မင်းသားတီတီမှာပြုံးရှင်သောမျက်နှာအပြင်ထိုင်ကုန်သူပြန်လာခဲ့သည်ဤကသူ့နာတိုက်ပီမှမင်းသားမင်းနနာဖြစ်ပါသည်ကျွန်တော်က ပခဝရီတိုက်ပြမှမင်းသားမင်းတီဟာသူဖြစ်ပါသည်ထို့ဆိုမိတ်ဆက်ပြီးနောက်မေတ္တာပန်ကုံများရယူပါမိမိနေရာ၌ပြန်ထိုင်ခဲ့ကြသည်ဤသို့စီစဉ်ခြင်းမှာမင်းသမီးလေးသည်မင်းသားများအားအနီးကတွေ့မြင်စေရန်ဖြစ်တဲ့သို့မေတ္တာပန်ကုံစုပေးခြင်းဖြင့်သူတို့ကိုမရွေးချယ်မီအချိန်တော်တွင်ဝမ်းမြောက်ဝမ်းသာဖြစ်စေရန်ရွေးချယ်ပါသည်ထို့သို့ဖြင့် မင်းသားပေါင်း90ကျော်ခန့်မိတ်ဆက်ပြီးလေပြီ။နံပါတ်90ရောက်ဖြစ်သူ၏အလှည့်တွင်ကျွန်တော်ကချက်ခတ်ဝရန်တိုက်ပြီးမှအရှိမင်းသားတီဟာစက်ကြာဖြစ်ပါသည်။အောင်မြင်အခါကျတော့အတန်ကိုကြားလာရုံနဲ့ဟင်ကိုဆက်ကြာအတန်နဲ့တော်တော်တူပါလားထို့သူထိုစဉ်မင်းသားလေးမှာထိုင်ကုန်းမှထကမင်းသမီးလေးစီတို့ရှောက်လန်းလာရာတဖြည်းဖြည်းနီးကပ်လာသည်နှင့်အမျှကိုဆက်ကြာနဲ့တူလိုက်တာဒါ ကိုဆက်ကြမြားလားမင်းသမီးလေးကဤသို့တွေ့နေတဲ့မင်းသားလေးမှာမင်းသမီးလေးအနည်းသို့ရောက်လာကသခင်မလေးဖျားဤနံပါတ်လက်ဆက်ကိုသတိရပါရဲ့လားဖျားဟင်ဒါဆိုအသင်ဟာကိုဆက်ကြအစ်ဖို့မှန်မှန်သခင်မလေးကျွန်တော်ဟာဆုတော်လက်တော်တောင်းခံဖို့ရောက်လာပါသည်အဘယ်သို့သောဆုတော်လက်တော်ကိုလိုချင်ပါသလဲဖူးစာခြင်းမင်္ဂလာပန်းကုန်းကိုလိုချင်ပါတယ်အိုးကိုဆက်ကြရဲ့
ตะเคียนมาเลมาตู่มะมะเมียวมาดาติตะกาจอกอาตันตวาเกติโทนอกุสัจจาอาเมตตาปังกองสุเปบีกุสัจจากังกองมาติอิตุตองสุชวยไลติมินาเลติหาสัจจาเลวันเมวันดาผิดตวาตะเกตุมินวีเลมาเลเมียวตู่ยောက်ลาติตะสิทธิ์บวนตวินอิจันตวาเกติปรมะอสีเซนยะเมตตาปังกองติหุตอญีนองมองบวาเกตุตอเมตตาเตโกพอทบุยนอกอสาตอกเพ็งเอกันจูมุยเกติ နေ့လယ်7:00နာရီတတိယအချိန်သို့ရောက်ခဲ့သည်။မောင်းတန်ကိုတတူတူနဲ့ထူလိုက်သည်။အခါခရီးသင်းကိုမှုတ်ခါနေ့လယ်ပိုင်းခန္ဓာဆားခဲ့လေသည်။အခုချိန်ကစပြီးဖူးစာရှင်ပန်းကုန်းစုပွဲကိုမင်းသမီးလေးကိုယ်တိုင်ရွေးချယ်ပါလိမ့်မည်။ဖူးစာရှင်ဆိုသည်မှာမင်းသားများအနက်မှတဦးတည်းကိုသာရွေးချယ်ရမှာဖြစ်ပါတယ်။မင်းသမီးလေးဟာသူ့မရဲ့ဖူးစာရှင်ကိုရွေးချယ်လိုက်တဲ့အခါမှာ ကျန်မင်းသားများကစိတ်ညိုနှွမ်းခြင်းမဖြစ်ပဲမေတ္တာပန်ကုံဆက်သတ်သူများဖြစ်တဲ့အတွက်ဤကိုမနမသိရင်တပွဲစိတ်ထားဖြင့်ရှိမောက်ထောပနာပြကြပါ။ကောင်းပါပြီကောင်းပါပြီ။မင်းသားများကသဘောတူကြောင်းထောက်ခံပြောဆိုခဲ့ကြသည်။မင်းသမီးလေးသည်ကိုဆက်ကြကိုမင်းသားဟုမသိရခင်ကပင်ဆွဲလန်းရှိခင်ဆွဲလန်းနေသည့်အလျောက်ကိုဆက်ကြထိုင်နေသည့်ထိုင်ကုန်းစီသို့လှမ်းမြှောက်ကြည့်လိုက်သည်။ကိုဆက်ကြက နောက်ဆုံးထိုင်ကုန်မှာခြေဆုံးထိုင်ကုန်မှာတော့စစ်တဲ့အင်အားကြီးမှပြီးဥစ္စာဒဏ္ဍပေါ်ကျွေးများလာတော့ပါတော်တိုင်ပြည်ကြီးမှမင်းသားတတတတိပင်ဖြစ်သည်စစ်တဲ့အင်အားကြီးမှသလိုစီပင်ဝါပြောချမ်းသာတော့တိုင်ပြည်ကြီးမှမင်းသားဖြစ်၍စိတ်ကြီးဝင်သလိုမှန်မှန်လည်းကြည့်သည်အချမ်းသာဆုံးတိုင်ပြည်မှမင်းသားဖြစ်၍ရွေးချယ်ခြင်းရွေးချယ်ရင်းသူ့ဘောသာရွေးချယ်လိမ့်မည်ဟုနှစ်ထင်းသွေးရောက်မာ
ပူဇာရှင်ပန်းကုန်းကိုကင်ကမင်းသားများစီတို့ရှောက်လန်းလာခဲ့သည်ပန်းတော်မင်းသားတသက်တိတ်ချိန်မှာတူထံတို့လာသည့်ထမပီဝန်သားအားရဖြစ်နေသည်တဖြည်းဖြည်းနှင့်သူကိုဖျက်ချောက်သွားသောအခါပြောင်းရွှေ့နေသောမျက်နှာမှာဆက်ရှင်းပင်ရော်ရွှေ့ပြီးဘုကဲ့သို့ညုံမွေးသွားခဲ့သည်ထို့နောက်ဒေါသအခုရှံများကြောင့်ခတ်ထံကျန်းသောမျက်နှာအတွင်သို့ကူးပြောင်းသွားခဲ့သည် ခုလိုပရလောကဖြစ်ရဆန်းကျင်ဇလံများကိုခံစားနားဆင်ကြနေဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe နှိပ်ပြီးဘေးနားကနိုတီခေါင်းလေးကိုနှိပ်ခဲ့ပေးပါဦးခင်ဗျာအားပေးတဲ့သူတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ